ဂျွဝင်တက်စ်တိုက်စစ်မှုစီရိုနယ်တို့ကသူတို့အသင်းအနေနဲ့ချန်ပီယံလိပြိုင်ပွဲကထွက်ခွာခဲ့ရပေမဲ့ဂျွဝင်တက်စ်ကစားသမားဘဝပထမဆုံးရာသီမှာပဲစီရီအေချန်ပီယံဆုရယူနိုင်ခဲ့တဲ့အပေါ်ကျေနပ်မိတယ်လို့ပြောကြားခဲ့ပါတယ်။ဂျွဝင်တက်စ်အသင်းဟာချန်ပီယံလိကွာတာဖိုင်နယ်မှာအေဂျက်စ်အသင်းကိုနှစ်ကြော်ပေါင်းရလဒ်2ဂိုး3ဂိုးနဲ့ရှုံးနေကပြိုင်ပွဲကနေထွက်ခွာခဲ့ရပေမဲ့စီရီအေပြိုင်ပွဲမှာတော့ပြိုင်ပွဲပြီးဆုံးဖို့၅ပွဲအလိုမှာပဲချန်ပီယံဆုကိုရယူနိုင်ခဲ့ပါတယ်။ဖီယိုရင်တီနာအသင်းကို2ဂိုး2ဂိုးနဲ့အနိုင်ရပြီးစီရီအေချန်ပီယံဆုကိုရယူပြီးတဲ့နောက်ဆီရိုနယ်ဒိုကဂျူဗင်တက်စ်ကစားသမားဘဝပထမဆုံးရာသီမှာအမှတ်ပေးချန်ပီယံဆုကိုရယူနိုင်ခဲ့တဲ့အတွက်ပျော်ရွှင်မိတယ်လို့ပြောကြားခဲ့ပါတယ်။ဆီရိုနယ်ဒိုကကျွန်တော်ရဲ့ပထမဆုံးရာသီမှာစီရီအေချန်ပီယံဆုကိုရယူနိုင်ခဲ့တဲ့အတွက်အယံပျော်ရွှင်ရပါတယ်။တကယ်တော့ချန်ပီယံလိမှာကျွန်တော်တို့ပုံစံကောင်းမရခဲ့ဘူး။ဒါပေမဲ့အဲ့ဒါတွေကနောက်နှစ်ကျရင်ဖြစ်လာမှာပါလို့ပြောကြားခဲ့တာဖြစ်ပါတယ်။ဒါ့အပြင်ဆီရိုနယ်ဒိုကချန်ပီယံလိအောင်မြင်မှုမရတာကြောင့်ဂျူဗင်တက်စ်အသင်းကိုစွန့်ခွာနိုင်တဲ့ဆိုတဲ့သတင်းတွေကိုညှင်းဆန်ခဲ့ပြီးနောက်ရာသီမှာဆက်ရှိနေဖို့တထောင်ရာခိုင်နှုန်းအထိတည်ကြမှုရှိရလို့ပြောကြားခဲ့ပါတယ်။ဆီရိုနယ်ဒိုဟာဂျူဗင်တက်စ်အသင်းနဲ့ Serie A ချန်ပီယံဆုကိုရယူပြီးတဲ့နောက်အင်္ဂလန်၊စပိန်နဲ့အီတလီမျိုးကအမှတ်ပေးချန်ပီယံဆုတွေကိုစုကူးနိုင်တဲ့ပထမဆုံးကစားသမားဖြစ်လာခဲ့ပါတယ်။